ဆင်မနဲ့ငြိမ်းချမ်းရေးကိုတည်ဆောက်နိုင်မှာဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းစဉ်တွေဆောင်ရွက်နိုင်မယ်လို့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကဧပြီ 13ဒီမှာနိုင်ငံဟာနိုင်ငံတကာအလဲမှာဖွံ့ဖြိုးတိုးတက်တဲ့ပြန်လည်ပြီးတော့ဝိထေတော်ရက်တည်နိုင်တဲ့ဖြစ်တဲ့ခေတ်ကိုကျွန်တော်တို့ပြန်ရကြဖို့ဖြစ်ပါဒီခေတ်တစ်ခေတ်ကိုအစိုးရတည်ရထဲကထူထောင်နိုင်မှာဖြစ်ပါကျွန်တော်တို့နိုင်ငံသူနိုင်ငံသားအားလုံးကအတူတကွဝိုင်းဝန်းရုံးကြံကြိုးပမ်းမှာကျွန်တော်တို့နိုင်ငံတော်ကြီးကိုကျွန်တော်တို့ထူထောင်နိုင်မှာဖြစ်ပါကျွန်တော်တို့ရန်က
တို့ရန်ကုန်မြို့ရဲ့ပြုပြင်ပြောင်းလဲမှုတွေအများကြီးပေါ်တာရန်ကုန်တိုင်းဒေသကြီးအစိုးရဘက်ကဥဆောင်ကြိုးပမ်းနေတာအခက်အခဲတွေစိန်ခေါ်မှုတွေကိုကျွန်တော်တို့ကြုံဆုံရပါတယ်ကျွန်တော်တို့အားလုံးဟာပြုပြင်ပြောင်းလဲမှုတွေရဲ့အတွက်ပြည်သူနဲ့အတူကျွန်တော်တို့လုံခြုံကြပါဖြစ်ပါတယ်ပြည်သူလူထုတရက်လုံးပါဝင်မှာကျွန်တော်တို့ရဲ့ပြုပြင်ပြောင်းလဲမှုတွေကအောင်မြင်မှာဖြစ်ပါတယ်ရန်ကုန်မြို့တော်မှာတကြံဗဟုမန်းတဲ့ဖွင့်ပွဲကိုရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကဖဲကြိုးပြက်ဖွင့်လှစ်ပေးခဲ့ပြီးချော်ပြေရေးအစီအစဉ်များနဲ့ကျင်းပခဲ့ပါတယ်ကျွန်တော်ဇော်ရဲထွပါ